ခရွေစီစဉ်တွေကိုဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာပါရှင်။တစ်ဆက်တည်းမှာပဲဒီအားကစားတဲ့နိုင်ငံရေးမရောထွေးဘူးဆိုတဲ့ပြောဆိုတဲ့အသံတွေဟာမော်စကိုမြို့တော်လမ်းမတွေပေါ်မှာမကြာခဏဆိုသလိုပြောသံကြားပေမဲ့လည်းဒီနေ့ကမ္ဘာဖလားဘောလုံးပွဲတွေကိုရုရှားနိုင်ငံကအင်ရှင်အဖြစ်နဲ့လက်ခံကျင်းပနေတဲ့အတွက်ဒီနိုင်ငံရေးကိစ္စတွေကိုရှောင်လွှဲဖို့တော့မလွယ်ကူလာပါဘူး။ယူကရိန်းနိုင်ငံခရိုင်းမီးယားဒေသကိုရုရှားပိုင်ဖြစ်သွတ်သွင်းလိုက်ပြီးတဲ့နောက်နိုင်ငံတကာကတန်ခတ်ပိတ်ဆို့ခံရတဲ့အချိန်မှာရုရှားသမ္မတကတော့ကမ္ဘာဖလားဘောလုံးပွဲတွေကအထူးကြံဖြစ်နေတဲ့အခြေအနေတွေကိုကြော်လွှားနိုင်ဖို့အတွက်ခံမှန်းနေပါတယ်။မျှော်မှန်းနေတယ်လို့ဆိုချင်တာပါရှင်။ဒီအကြောင်းဗီဒီယိုသတင်းတောက် Henry Richway ရဲ့သတင်းဆောင်ပါကိုတော့ကိုအောင်လွင်ကပြောပြပေးပါလိမ့်မယ်ရှင်။ကမ္ဘာဖလားဘောလုံးပွဲစဉ်ဆက်မှာပဲ Sorry သင်းကို၅ခုပြန်နဲ့နိုင်ရလိုက်တဲ့အတွက်အင်ရှင်ရုရှားအတွက်ပွဲထွက်ကောင်းခဲ့ပါတယ်။မော်စကိုမြို့တော်မှာထောင်ချီတဲ့ဘောလုံးပြည့်သက်တွေပြည့်နှက်နေခဲ့သလိုကမ္ဘာတဝန်းကတန်းနဲ့ချီတဲ့ပြည့်သက်တွေလည်းရုံမြင့်တန်ကြားကနေအားပေးခဲ့ကြတာပါ။ကာနေဂီမော်စကိုစင်တာသုတေသနဖွဲ့ကအန်ဒရီကိုလက်စနီကော့ဖ်ကတော့ဒီလိုနိုင်ငံတကာကအာရုံစိုက်ခံရတဲ့ဘောလုံးပွဲတွေနဲ့ရုရှားနိုင်ငံရဲ့ပုံရိပ်ကောင်းလာဖို့ရုရှားသမ္မတဗလာဒီမီယာပူတင်ကိုယ်တိုင်ကမျှော်လင့်နေတယ်လို့ဆိုပါတယ်။ဒီဒီဂျိန်ကမ္ဘာဖလားပွဲကပူတင်ကိုယ်တိုင်အတွက်အင်မတန်မှအရေးကြီးပါတယ်။သူကိုယ်တိုင်နဲ့ရုရှားနိုင်ငံရဲ့ပုံရိပ်ကိုပြောင်းလဲရမှာအထောက်အကူဖြစ်နိုင်တယ်ဆိုတဲ့တွက်ကိန်းနဲ့သူ့ရဲ့ဒုတိယစာမျက်နှာလို့ဆိုကြတဲ့ခင်မင်ရင်းနှီးတဲ့မျက်နှာကိုပြသဖို့အတိအကျရည်ရွယ်ထားတာပါ။အနောက်နိုင်ငံတွေနဲ့ရုရှားကြားမပြေမလည်ဖြစ်ခဲ့တဲ့အကြောင်းရင်းတွေထဲမှာတော့2014ခုနှစ်တုန်းကယူကရိန်းနိုင်ငံကိုကျူးကျော်တိုက်ခိုက်ပြီးခရိုင်းမီးယားဒေသကိုရုရှားပိုင်ဖြစ်သွတ်သွင်းလိုက်တဲ့ကိစ္စမလေးရှားလေကြောင်းလိုင်းက MH17 လေယာဉ်ပစ်ချက်မှုမှာရုရှားရဲ့မစ်ဆိုင်းတုံးထိမှန်ခဲ့တယ်လို့စုံစမ်းစစ်ဆေးသူတွေတွေ့ရှိထားတဲ့ကိစ္စ၊ဆီးရီးယားနိုင်ငံမှာသမ္မတဘာရှားအာဆတ်ဘက်ကကူတိုက်ပေးနေတဲ့ကိစ္စ၊ဗြိတိန်နိုင်ငံမှာရုရှားနှစ်ဖက်တရှိုတရောင်းနဲ့တမိဖြစ်သူတို့ကိုအစိတ်ခတ်လုံခြံမှုကိစ္စတွေလည်းပါဝင်ပါတယ်။ What looks at the soft power gains Russia got from the 2014 Winter Olympics in Sochi? ကောင်စလီဆွေချီဆောင်းသည့်အိုလံပစ်အားကစားပွဲတော်ကနေရုရှားနိုင်ငံတပ်တမရေးရအမျက်ထွက်ခဲ့ပေမဲ့ခရိုင်းမီးယားဒေသကိုရုရှားနိုင်ငံနဲ့သူတွင်လိုက်တဲ့အတွက်အားကစားပွဲတော်ပိတ်ပွဲမကျင်းပခင်မှာပဲရထားသမျှလက်လွတ်ခဲ့ဘူးတဲ့အကြောင်းနဲ့ဒီဒီချိန်မှာလဲရုရှားကအင်အားကြီးနိုင်ငံတစ်ခုဖြစ်ပြန်လည်ဥမော်လာတယ်ဆိုတာကိုနမူနာဖြစ်ပြသဖို့ကမ္ဘာဖလားဝဲကိုရုရှားသမ္မတကအသုံးချလာနိုင်တယ်လို့အနောက်နိုင်ငံတွေအနေနဲ့လဲကမ္ဘာဖလားဘောလုံးပွဲတွေမှာပါဝင်လာခြင်းအဖြစ်သမ္မတပူတင်ဖြစ်စေချင်တယ်လို့ဖြစ်လာနိုင်တဲ့အလားအလာတွေရှိနေတဲ့အကြောင်းရုရှားရေးကျွမ်းကျင်သူအန်ဒရူးဖောက်ဆောကပြောဆိုထားခဲ့တာပါတူဝင်နိုင်ငံရေးဟာအားကစားဝါသနာရှင်တွေအတွက်အရေးမကြီးပေမဲ့အနောက်နိုင်ငံတွေအတွက်တော့အရေးပါတဲ့ကိစ္စတခုပါသူသဖြင့်အနောက်နိုင်ငံတွေအနေနဲ့ကမ္ဘာဖလားပွဲမှာပါဝင်ခြင်းအပြင်ရုရှားရဲ့အတိတ်ကလွတ်ရက်တွေကိုပြည်ဖုံးကားချရာရောက်မှာစိုးရိမ်နေကြပါတယ်ဒါပေမဲ့လည်းကမ္ဘာဖလားဘောလုံးပွဲကျင်းပရုံနဲ့ကမ္ဘာအလယ်မှာအထူးကျန်ဖြစ်နေတဲ့အခြေအနေတွေကိုရုရှားနိုင်ငံအနေနဲ့ကြော်လွှမ်းနိုင်မှာမဟုတ်တဲ့အကြောင်းအကဲခတ်တွေတုံ့တက်နေကြပါတယ်လူကဲသမားတွေကိုခြေဖျက်ဖို့စ조사ရမယ့်ကိစ္စတွေတပုံကြီးရှိနေပါတယ်လက်ရှိနိုင်ငံရေးအခြေအနေအရရုရှားအနေနဲ့ယူကရိန်းအရှေ့ပိုင်းကပဋိပက္ခတွေကိုလည်းမရပ်နိုင်ပါဘူးခရိုင်းမီးယားကိုလည်းယူကရိန်းကိုဘယ်လိုမှပြန်အပ်မှာမဟုတ်ပါဘူးအခြေနှောင်းနေပါပြီအနောက်နိုင်ငံတွေနဲ့အလေးနဲ့ဆွေးနွေးပြောဆိုလိုတဲ့နိုင်ငံရေးဆန္ဒရှိတယ်ဆိုတာကိုလည်းရုရှားဘက်ကပြသဖို့အဆင်သင့်မဖြစ်သေးပါဘူးဆိုချီအိုလံပစ်နဲ့ကမ္ဘာဖလားဘောလုံးပွဲတွေလိုအပျော်စွမ်းနည်းနဲ့ဩဇာထူထောင်တာတွေအပြင်ယူကရိန်းနဲ့ဆီးရီးယားမှာစီးရီးယားပါဝင်ပတ်သက်မှုတွေကြောင့်ရုရှားသမ္မတဟာပြည်တွင်းမှာထောက်ခံမှုတွေရရှိနေတာပါဒါပေမဲ့လည်းသမ္မတပူတင်လက်ရှိရရှိခံစားနေရတဲ့ထောက်ခံမှုတွေကိုဆက်ထိန်ထားနိုင်မှုရှေ့ဆက်ဘလို့ခြေလှမ်းတွေလှမ်းလာမလဲဆိုတာကတော့မေးခွန်းအဖြစ်ရှိနေစေဖြစ်တဲ့အကြောင်းလဲအကဲခတ်တွေထောက်ပြနေကြပါတယ်ခင်ဗျာ